္ဂလာပါဒလိတမိုင်းအစည်းအဝေးကနေကြိုဆိုလိုက်ပါတယ်ဒီအစည်းအဝေးကိုတဝဲဝက်ဝိုင်းတော်သားတွေကစီစဉ်တင်ဆက်တာပါဒီတစ်ပတ်မှာတော့တမိုင်းစုတေတီစာရေးဆရာရနောင်ဒွေရဲ့မြိတ်မြို့ရဲ့မူလနောင်မီဟာမလိတ်လာမာရိလာဆောင်းပါးကိုတင်ဆက်သွားမှာပါဒီဆောင်းပါးကို2015ခုနှစ်အောက်တိုဘာလ15ရက်နေ့ကဒဝဲဝက်ဝက်ဆိုက်စာမျက်နှာမှာတင်ဆက်ထားကြတာဖြစ်ပါလေ မြိတ်မြို့ဟာမြန်မာနိုင်ငံရဲ့မြို့အဝင်အလှပဆုံးမြို့တွေထဲမှာပါဝင်တဲ့မြို့တစ်မြို့ဖြစ်တယ်လို့စုစမတ်ပြုရလောက်အောင်တဘာဝရှုခင်းအလှတွေဝန်းရံနေတဲ့မြို့တစ်မြို့ဖြစ်ပါတယ်မြိတ်မြို့ကိုပင်လယ်ပြင်ထဲကပဲကြည့်ကြည့်မြိတ်မြို့ပေါ်ကပဲပင်လယ်ပြင်ကြီးကိုလှမ်းပြီးတော့ကြည့်ကြည့်မြင်တွေ့ခံစားရတဲ့တဘာဝရှုမြော်ခင်းတွေကတော့ရင်သက်ရှုမောရလာအောင်ကိုဖြစ်ရတာပါဒါကြောင့်လဲမြိတ်မြို့ကိုအကြောင်းကြောင်းကြောက်ရောက်လာကြတဲ့တခြားနေသားတွေကမြိတ်မြို့ရဲ့ဂုံတရင်တွေကိုပြောမဆုံးအောင်ဖြစ်နေတတ်ပါတယ်နောက်ပြီးမြိတ်မြို့ကိုအနီးအနားကမြို့တွေထက်အဝေးကလူတွေပိုသိကြသလိုပိုပြီးစိတ်ဝင်စားကြတာကလည်းမြိတ်မြို့ရဲ့ထူးခြားချက်တစ်ခုလို့ဆိုရမှာပါပဲမြိတ်မြို့ကိုအနီးအနားကမြို့တွေထက်လူတွေစိတ်ဝင်စားမှုပိုကြတာဟာမြိတ်ဘိတ်ဆိုတဲ့နောင်မဲခက်ဆန်းဆန်းလေးကြောင့်လည်းဖြစ်မယ်လို့ထင်ရပါတယ်။ဒီနောင်မဲမျိုးကလည်းမြန်မာနိုင်ငံအတွင်းကတခြားမျိုးများရဲ့နောင်မဲနဲ့မတူဘဲတမျိုးလေးထူးခြားလို့နေတာကိုသတိပြုမိကြမှာပါ။အမြိတ်ဆိုတာမြန်မာအတိပယ်အရအစွန်အဖျားဆိုပြီးအတိပယ်ရတော့မြိတ်မျိုးကိုမြန်မာပြည်တောင်ဘက်အစွန်အဖျားမှာတည်နေတဲ့မျိုးတစ်မျိုးအဖြစ်အတိပယ်ယူရင်လည်းရနိုင်မယ်လို့ထင်ပါတယ်။ဒါပေမဲ့လေမြိတ်ဆိုတဲ့နောင်မဲရဲ့သမိုင်းစင်းမြစ်ကိုလိလာကြည့်တော့မြို့နောင်မဲပြောင်းလဲခေါ်ဆူပုံတွေနဲ့အ내အတိတ်ပဲယူဆချက်အမျိုးမျိုးကိုစိတ်ဝင်စားပွဲတွေ့ရတော့တာပါရိုးတရားတို့ရဲ့မာရိတ်ပကံခေအစောပိုင်းကတည်းကမြန်မာနိုင်ငံရဲ့ဣရိယာအတွင်းမှာပါဝင်ပြီးသားဖြစ်နေတဲ့တနင်းသာရီဒေသဟာခေအဆက်ဆက်ဘ ഹു အစိုးရနဲ့အလှမ်းဝေးတဲ့နေရာမှာတည်ရှိနေတာမို့ပြည်တွင်းရေးမငြိမ်မသက်ဖြစ်နေတဲ့အချိန်များအချင်းချင်းအပြိုင်ပြီးလူတလူငါတမင်းဖြစ်နေတဲ့အခါများမှာအိန္ဒိချင်းတစ်ဖက်နိုင်ငံရဲ့ဝင်ရောက်ချုပ်ကန်မှုများကိုမကြာခဏဆိုသလိုခံရလေရှိပါတယ်။အဲ့ဒီလိုယူရီးယားတို့ဝင်ရောက်အုပ်စိုးနေခဲ့တာခဏတာအချိန်တွေရှိခဲ့သလိုမျိုးမြို့ပြတွေတည်ထောင်ပြီးအတီးတကျနေထိုင်ကြတဲ့အထိအချိန်ကာလကြာမြင့်စွာအုပ်စိုးခဲ့တာမျိုးလည်းရှိပါတယ်။အခုလက်ရှိမြိတ်မြို့ကိုလေယူရီးယားတို့က AD 1533ခုနှစ်ခန့်မှာစိတ်ကမ်းမြို့အဖြစ်တည်ခဲ့ပြီးအနီးအနားဒေသတစ်ခုလုံးကိုအုပ်စိုးချုပ်ကန်ထားခဲ့တယ်လို့ဆိုပါတယ်။ပင်လယ်ဝကနေတနင်းတာရီမြို့ကိုဆက်သွယ်သွားလာတဲ့မြစ်ကြောင်းတစ်လျှောက်တောင်ထွန်းမှုတွေဖြစ်ပေါ်လာပြီးကုန်သင်းဘောများသွားလာရခက်ခဲလာတော့အဲ့ဒီအချိန်ကအုပ်စိုးနေခဲ့တဲ့ယူရီးယားတွေဟာအခုလက်ရှိမြိတ်မြို့နေရာမှာသင်္ဘောစိတ်ကတ်ရာစိတ်ကမ်းမြို့အဖြစ်မြို့သစ်တစ်မြို့ကိုပြောင်းရွှေ့တည်ထားခဲ့တယ်လို့ဆိုပါတယ်။တကယ်တော့ယူရီးယားတို့မရောက်ခင်ကတည်းကမြိတ်မြို့ဖြစ်လာမဲ့နေရာမှာဒေသခံများနဲ့ကူးသန်းရောင်းဝယ်ကြသူများအခြေချနေထိုင်မှုများရှိနေပြီးသားဖြစ်ပုံရပါတယ်။အဲ့ဒီဒေသကလူတွေဟာကုန်းတွင်ပိုင်းသွားလာမှုများနဲ့ကုန်ကူးသန်းကြတဲ့အခါများမှာမြင်းတွေကိုအဓိကအသုံးပြုပြီးသွားလာခဲ့ပုံရတယ်လို့တချို့သူတေတီတို့ကယူဆကြပါတယ်။ဒါကြောင့်မို့ယူရီးယားတို့ဟာမြင်းတွေပေါ်တဲ့ဒေသမြင်းချီတောင်ခဲတောင်ရှိတဲ့နေရာမှာသူတို့အသက်တည်ထောင်လိုက်တဲ့မြို့ကိုမာရိတ်မြင်းချီတိုင်းဆိုတဲ့နောင်မဲတွင်စီခဲ့တယ်လို့ဆိုပါတယ်။တက္ကရာ1121ခုနှစ်မှာတော့တတိယမြန်မာနိုင်ငံတော်ကိုစူးစီးတည်ထောင်ခဲ့တဲ့အလောင်းမြင့်တရားကြီးဟာမာရိတ်မြို့အပါအဝင်တနင်းသာရီဒေသကြီးတစ်ခုလုံးကိုတိုက်ခိုက်သိမ်းယူခဲ့ပါတယ်။ယူရီးယားတို့တည်သွားခဲ့တဲ့မာရိတ်မြို့ကိုမြန်မာတို့ပြန်လည်တိုက်ခိုက်အရယူခဲ့ပြီးနောက်ပိုင်းကုန်းမောင်ခေမင်းအဆက်ဆက်မှာမြန်မာမျိုးသားတွေကိုခတ်ထားပြီးအုပ်ချုပ်ခဲ့တာပါမြိတ်မြို့ဝန်ဥဒိန်ကျော်လက်ထက်တက္ကရာ1124ခုနှစ်သတင်းကျွတ်လာပြီးကျော်9ရက်နေ့မှာတော့ယူရီးယားတို့အမိပေးခဲ့တဲ့မာရိတ်ဆိုတဲ့မြို့နောင်မဲကိုဖျက်သိမ်းပြီးမြိတ်မြို့အဖြစ်ပြောင်းလဲသတ်မှတ်ခဲ့တယ်လို့သိရပါတယ်ဒါကတော့ယူရီးယားတို့စတင်ခဲ့တဲ့မာရိတ်မြို့ကနေအခုချိန်ထိခေါ်ဆိုနေကြတဲ့မြိတ်မြို့အဖြစ်ပြောင်းလဲလာပုံတမိုင်းကြောင်းနဲ့တချို့သူတေတီတို့ရဲ့ယူဆချက်တွေပါဆလုံတိုင်းရင်းသားတို့ရဲ့မလိတ်တနင်းသာရီကံယုတ်တန်းဒေသအတွင်းက
မြိတ်ကျွန်းများမှာနေထိုင်ကြတဲ့ဆလုံတန်းရင်သားများကမြိတ်မျိုးကိုမလိတ်ဆိုပြီးခေါ်ဆိုကြောင်းသိရပါတယ်။အဲ့ဒီမလိတ်ဆိုတဲ့နာမည်ကလည်းတနင်းသာရီတိုင်းအတွင်းဒေသခံတွေကလွဲလို့တခြားနေသားတွေအနေနဲ့အတန်းထွက်ခေါ်ဆိုဖို့ခက်ခဲမှာပါ။ဆလုံတန်းရင်သားများခေါ်နေတဲ့မလိတ်ရဲ့အဓိပ္ပာယ်ဟာမြို့လူသားအနေရပြီးတခြားထွေထွေထူးထူးအဓိပ္ပာယ်မထွက်ဘူးလို့လည်းဆိုပါတယ်။မြိတ်ဆိုတဲ့စကလုံးရဲ့သမိုင်းနောက်ကျောင်းကိုလေ့လာကြည့်ရမှာယူရီးယားတွေနောင်မဲ့ပေးခဲ့တဲ့ဆိုတဲ့မာရိတ်နဲ့ဆလုံတိုင်းရင်းသားတွေခေါ်နေတဲ့မလိတ်ဆိုတဲ့နောင်မဲ့နှမျိုးတွေ့ရပါတယ်။ဒါကြောင့်ဒီနောင်မဲ့နှစ်ခုမှာဘယ်နောင်မဲ့ကပူပြီးရှေးကြတယ်လဲဆိုတာနဲ့ဘယ်ဟာကပူပြီးရုတ်တိတန်းတယ်ဆိုတဲ့အချက်တွေကိုစမ်းစစ်သစ်ပါတယ်။တနင်္သာရီဒေသကိုယူရီးယားတို့ရောက်လာခဲ့တာဟာအီဒီ14ရာစုထက်လုံးဝမစောနိုင်ဘူးလို့သုတေသီများကယူဆကြပါတယ်။ဘာကြောင့်လဲဆိုတော့ယူရီးယားတွေဟာတောင်ပိုင်းကိုအလုံးအေးနဲ့ရောက်လာကြပြီးအင်အားတောက်တင်းတဲ့ပထမဆုံးမင်းနေပြီးတော့အယုဒ္ဓယာမြို့ကို AD 1350တခုနှစ်မှာမှတည်ဆောက်နိုင်ခဲ့တာဆိုတော့အဲ့ဒီအချိန်တည်းစောပြီးဘယ်နည်းနဲ့မှမြမနေမြေဘက်ကိုရောက်မလာနိုင်ဘူးလို့ယူဆရလို့ပါပဲ။ဒီတော့လေယူရီးယားတို့မြန်မာနယ်ထဲရောက်လာပြီးသူတို့ဘာသာစကားနဲ့မျက်ခေါ်သွားတဲ့မာရိတ်ဆိုတဲ့နောင်မဲကလည်း AD 14ရာစုထက်စောနိုင်စရာအကြောင်းမရှိဘူးလို့ကောက်ချက်ချကြပါတယ်မြေကျွန်းစုဒေသတစ်လျှောက်မှာနေထိုင်ကြတဲ့ဆလုံတိုင်းရင်းသားတို့ရဲ့မူလအမျိုးနွယ်တွေဟာအရှိတောင်အာရှတစ်ခုလုံးရဲ့ဒုတိယရှေးအကြဆုံးအမျိုးနွယ်တွေဖြစ်ကြတယ်လို့သိရပါတယ်ဆလုံတိုင်းရင်းသားတို့ရဲ့ဘာသာစကားမှာလည်းဩစတြေးအနွယ်ဝင်ရေပိုင်းနေသူတို့ရဲ့ဘာသာစကားများပါဝင်နေပြီးတော်တော်ကိုရှေးကြတယ်လို့ဆိုပါတယ်။အဲ့ဒီတော့သမိုင်းမတိုင်မီအချိန်တွေကတည်းကတနင်္သာရီကန်ယူတန်းဒေသမှာနေထိုင်ပြီးသားဖြစ်နေပြီးသူတို့မျက်ခေါ်ခဲ့တဲ့မလိတ်ဆိုတဲ့နောင်မဲဟာတော်တော်ကိုစောတယ်လို့ဆိုရမှာပါ။တနည်းအားဖြင့်ယူရီးယားတွေနောင်မဲပေးခဲ့တဲ့မာရိတ်ထက်အများကြီးစောပြီးမလိတ်ဆိုတဲ့နောင်မဲဟာမူလကတည်းကရှိနေခဲ့တယ်လို့မှတ်ယူရမှာဖြစ်ပါတယ်တကယ်တော့ယူရီးယားတွေဟာသူတို့တည်ခဲ့တဲ့မြို့စစ်ကိုမာရိတ်ဆိုတဲ့နောင်မဲပေးခဲ့တာလည်းအမှန်ပဲဖြစ်မှာပါဒါပေမဲ့လည်းသူတို့မရောက်လာခင်ကတည်းကနောင်မဲတွင်နေပြီးသားဖြစ်တဲ့မလိတ်ဆိုတဲ့အခေါ်ကိုယူရီးယားဘာသာစကားနဲ့အနီးဆက်ဆုံးအသံဖလေလို့မာရိတ်ဆိုပြီးနောင်မဲပေးခဲ့တာသာဖြစ်မယ်လို့ယူဆချင်ပါတယ်ဥပမာအားဖြင့်တဝဲသူတဝဲသားတွေကသူတို့သွားရောက်ရွှေ့ပြောင်းနေထိုင်ပြီးအလုလုခဲ့ကြတဲ့ယူရီးယားနိုင်ငံထဲကကန်ချနာဘူရီနယ်ကိုကမ်ဘောလီဆိုပြီးအဆင်ပြေသလိုခေါ်ဆိုကြသလိုမျိုးဖြစ်မယ်လို့ထင်ပါတယ်။ယူရီးယားများရောက်လာတဲ့အချိန်မှာမြင်းချီတိုင်းတွေနေရာတိုင်းမှာရှိနေတာမို့မြင်းချီတိုင်းလို့အဓိပ္ပာယ်ရတဲ့မာရိတ်ဆိုပြီးနောင်မဲမှတ်ခဲ့တယ်ဆိုတဲ့အယူအဆကယုတ်တိမတန်ဘူးလို့ဆိုရမှာပါ။ယူရီးယားတို့ရဲ့မာရိတ်မျိုးကိုမြမတွေပြန်ရပြီးနောက်ပိုင်းမြိတ်မျိုးဆိုပြီးနောင်မဲပြောင်းလဲသတ်မှတ်ရမှာလေမာရိတ်ဆိုတဲ့အတန်ထွက်ကိုမှီးယူတာမဖြစ်နိုင်ပါဘူးမူလကဆလုံတိုင်းရင်းသားတွေခေါ်နေတဲ့မလိတ်ကနေတိုက်ရိုက်ပြောင်းလဲယူတာပဲဖြစ်နိုင်ပါတယ်ဘာကြောင့်လဲဆိုတော့တဝဲစကားမြိတ်စကားတို့မှာပါဝင်နေတဲ့လာဆွဲတန်ပါရှေးမြမစကားလုံးများပြောင်းလဲပုံနဲ့တူနေလို့ပဲဖြစ်ပါတယ်လာဆွဲတန်ပါတဲ့ရှေးမြမစကားကနေခေတ်မြန်မာစကားအဖြစ်ပြောင်းလဲမှုဖြစ်စဉ်မှာအောက်ကလာဆွဲဟာရာရည်အဖြစ်ပြောင်းလဲသွားတဲ့လာတကတွေထင်ထင်ရှားရှားရှိပါတယ်။ဒါကြောင့်မလိတ်ဆိုတဲ့စကားလုံးမှာတွေ့ရတဲ့အောက်ကလာဆွဲဟာရာရည်အဖြစ်သို့ပြောင်းသွားပြီးမလိတ်ကနေမြိတ်ဖြစ်လာတယ်လို့တချို့သူတေတီတို့ကယူဆကြတာပါ။ဒီအချက်ကသဘာဝပူကြပြီးလက်ခံချင်းစရာလဲပူကောင်းပါတယ်။အချုပ်ဆိုရရင်ယူရီးယားတို့ဟာခုလက်ရှိမြေမြူနေရာမှာမြို့သစ်တီးခဲ့တဲ့မြို့နောင်မဲကိုလည်းအဲ့ဒီအချိန်ကဒေသခံတွေခေါ်နေတဲ့မလိတ်ဆိုတဲ့နောင်မဲကိုပဲအခြေခံလို့ယူရီးယားအတန်ထွက်နဲ့မာရိတ်ဆိုပြီးအမည်ပေးခဲ့တယ်။ကုန်းမောင်ခေမြမမင်းများပြန်လဲသိမ့်ပိုက်ပြီးတဲ့နောက်မှာအဲ့ဒီမြို့ကိုမြေမြူဆိုပြီးနောင်မဲပြောင်းလဲသတ်မှတ်ခဲ့တယ်။နောင်မဲပြောင်းလဲသတ်မှတ်ရမှာလဲယူရီးယားတို့ရဲ့မာရိတ်ကိုအခြေခံပြီးပြောင်းလဲတာမဟုတ်ပဲမူလတိုင်းရင်းသားတွေခေါ်ဆိုတဲ့မလိတ်ဆိုတဲ့မူရင်းနောင်မဲကိုသာအခြေခံလို့မြိတ်မျိုးအဖြစ်ပြောင်းလဲတာဖြစ်ကြောင်းသုတေသီများရဲ့ယူဆချက်များကိုအခြေခံပြီးတင်ပြလိုက်ရပါတယ်ခင်ဗျာ။ခုတင်ဆက်ခဲ့တဲ့ဆောင်းပါးကတော့သမိုင်းသုတေသီစာရေးဆရာရနောင်ဒွေရဲ့မြိတ်မျိုးရဲ့မူလနောင်မီဟာမလိတ်လားမာရိတ်လားဖြစ်ပါတယ်။
နားဆင်ပေးခဲ့တဲ့အတွက်ဒဝဲဝိုင်းဝိုင်းတော်သားများကအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ။